မြန်မာစာပေသမိုင်းမှာအထူးထင်ရှားခဲ့တဲ့ဆလေးဥပုံညာရဲ့အကြောင်းဝင်ဖြစ်ပါတယ်။တက္ကသိုလ်ဝန်ထမ်းရှေးသေးပြဆက်အဖြစ်တင် जा ခဲ့ရတဲ့ဇတုံးတော်ကြီးတမာသည်နှင့်ခါစီဝစ်လေချုပ်စာပြဲကိုတဲအနှစ်တွေလူမြင်သမျှစိတ်ပြတ်အောင်လှပါရဲမဲ့ရည်တဲ့ဆိုရဲရှေးသေးမိမရဲ့တွင်ပြင်ကိုပြုံးကျင်စပွဲဟာတနော်ရှေးဖွဲခဲ့သူကဆလေးဥပုံညာဖြစ်ပါတယ်။ဥပုံညာကိုအဖေဦးမြတ်စံမိခင်တော်လှရင်တို့ကတက္ကရာ1184ခုနှစ်ကစုံလာဇန်း23ရက်မွန်းတဲ့ချိန်ဆလီမြို့မှာမှွေးဖွားခဲ့ပါတယ်။ဖခင်ဖြစ်သူကမြို့သားရွာသားမျိုးရုပ်ဖြစ်ပြီးတာယာဝရီမင်းမင်္ဂလာအိမ်တော်မှာအကြီးတော်အဖြစ်အမှုထမ်းသူပါ။မိခင်ကဆလီပကန်းငယ်မြို့တကြီးသမီးဖြစ်ပါတယ်။ဥပုံညာဖွားမြင်တဲ့နေ့မှာဒုတိယကျက်သွန်ကင်းဆရာတော်နဲ့မုံရွေးဆရာတော်တို့ရွှေဆက်ကြော်ကအပြင်အိမ်ကိုဝင်လာခိုင်းတဲ့ကြုံကြိုက်တဲ့အတွက်ဥပုံညာလောင်းလျာရဲ့တွင်ပြင်လက္ခဏာကိုကြည့်ပြီးလောကီရေးရာတွေမှာကြော်စောထင်ရှားလိမ့်မည်။ဥပစ္စေတကကံနဲ့မကင်းလွတ်တဲ့လို့ရှေ့ပြေးနမိတ်ဖတ်ခဲ့ပါတယ်။နှစ်နှစ်သားရွယ်ရောက်တဲ့အခါအမိအဖတို့ကတာယာဝရီမင်းနေအိမ်တော်ကိုအခါစားဝင်မှုသွားတဲ့အခါအတူပါလာတဲ့သားငယ်ကစီတော်ယုံကိုဝင်ကြည့်ကိုင်းစီကြီးတွေကိုပုတ်ခတ်ကစားတဲ့အတွက်တာယာရီမင်းကမောင်ပုတ်စီလို့အမည်ပေးခဲ့ပါတယ်။၆နှစ်သားအရွယ်မှာဆလီမျိုးတူမောင်းဆရာတော်ဦးတီပါထံပညာသင်ကြားခဲ့ပြီး၇နှစ်သား၈နှစ်သားအရွယ်မှာတော့တဒါအဘိဓမ္မာကျမ်းတွေသင်ကြားခဲ့ပါတယ်။၈နှစ်သားအရွယ်မှာတော့ဗမော်ဆရာတော်ကြီးထံမှပညာသင်ကြားခဲ့ပြီးရှင်သာမဏေပြုခဲ့ပါတယ်။ပွဲအမိကရှင်ပုံညာဖြစ်ပြီးတုတ်ဝီနီအဘိဓမ္မာတွေကိုလိလာသင်ယူခဲ့ပါတယ်။အသက်20အရွယ်မှာယဟန်အဖြစ်ခံယူပြီးအသက်24နှစ်အရွယ်မှာတော့အမိအဖတို့ကွယ်လွန်ခဲ့ပါတယ်။အသက်29နှစ်အရွယ်မှာလူဝတ်လဲခဲ့ပြီးရန်ကုန်မြို့ကိုထွက်ခွာလာခဲ့ပြီးနောက်မှာတော့ရန်ကုန်မြို့ရောက်တဲ့အခါတာမဏေပြုပြီးအဲဒီနောက်အမရပူရဗမော်တိုက်ကိုပြန်လာပြီးတရားစာမေတ္တာစာပေရင်ကိန်းလင်္ကာတွေကိုရေးသားခဲ့ပါတယ်။အသက်32နှစ်အရွယ်မှာလူထွက်ပြီးမင်းနှုံမင်းနဲ့ကနောင်မင်းတို့အိမ်တော်မှာဝင်ရောက်ခစားပါတယ်။ဆလီဥပုံညာဟာဗေဒင်နဲ့အခါတော်ဘေးအရာမှာပါရမီရှိသူတဦးဖြစ်ပြီးမန္တလေးနန်းတော်တည်ဆောက်တဲ့အခါတော်ပေးခဲ့တယ်လို့လည်းဆိုပါတယ်။မင်းနှုံမင်းနန်းတက်ပြီးရဲ့နောက်ကနောင်မင်းထံဝင်ရောက်ခစားခဲ့ပါတယ်။ကနောင်မင်းရဲ့မိန်းကြားချက်အရာတင်းကျိုကိုပိုင်းတေးတက်ကိုရေးသားခဲ့ပါတယ်။မင်းတရားစီအမေအရာယိုရီယာနိုင်မော်ကွန်ကိုရှင်းသားခဲ့တယ်လို့နန်းနွေးမိဖုရားအချို့အချင်းဖောက်ပြားတာကိုတားမြစ်ဖို့ကိုတော့ဘရုမပေါင်တို့ဇက်ကိုရှင်းသားခဲ့ပါတယ်။မိဖုရားတို့ကမိမမြတ်ဖြစ်တဲ့မဒီမိဖုရားပါဝင်တဲ့ဝေတန်တရားဇက်တော်ကိုရှင်းသားစီခဲ့တယ်လို့မြင်ကုန်းစားအပါဝင်မင်းညီမင်းသားတို့စိုးသွမ်းမှုကိုဆုံးမဖို့ဝိဇယပြဇက်ကိုရှင်းသားခဲ့ရပြန်ပါတယ်။မင်းနှုံးမင်းကတားတော်မလွန်မင်းသားကိုအင်ရှိဆန်ပေးမယ်လို့တည်င်းနေထွက်ပေါ်လာတဲ့အတွက်ညီတော်ကနောင်မင်းသားကယုံမှားတန်တရားရှိပြီးအခါစားဝင်ရောက်ခြင်းမရှိဘဲနေခဲ့ပါတယ်။နောက်ပိုင်းမှာပြန်လည်တင့်မြတ်သွားတဲ့အခါမှာတော့တောင်းမှန်ဝင်ချခံပါတဲ့ခင်းကောင်မလာလို့ခေါ်တဲ့ရှိသေးပြဆက်ကိုရှင်းသားစီပြီးဆက်သွင်းစီပါတယ်။မင်းနှုံးမင်းကဆလီဆရာဥပုံညာကိုမင်းလာတင်ခရပွဲနဲ့ရွာစီရွာကိုပေးတော်မူပါတယ်။မြင်ကုန်းမြင်းကုံနိုင်အပါဝင်မင်းညီမင်းသားတို့ကဆလီဥပုံညာကိုခေါ်ပြီးဘေးရင်မင်းမြန်လေးရှိတဲ့အခါကနောင်မင်းကမင်းမလွဲပြီးမင်းသားတို့ထံမခစားဘူးတားမြစ်ပါတယ်။ရိုးဖြောင်းစွာနေမယ်ဆိုရင်ဘေးမဲ့ရမယ်လို့လည်းနောင်တော်ထံလျှောက်တင်ပေးပါတယ်။ဘေးရင်အခါတော်ပေးကျွမ်းကျင်တဲ့ဆလီဥပုံညာဟာကျွမ်းကျင်ရနဲ့ပဲသေးတယ်လို့ဆိုရမယ်ထင်ပါတယ်။သူစီကိုဘေးရင်နဲ့အခါတော်ပေးဖို့အတွက်ဝင်ထွက်သွားလာကြတဲ့မင်းကြီးမင်းသားနန်းနှင်းသူနန်းနှင်းသားတွေထဲမှာမြင်ကုန်းမြင်ကုန်းနိုင်မင်းသားတွေပါပါဝင်ခဲ့တာကသူရဲ့ဘဝဆက်ကြောင်းကိုတမျိုးပြောင်းသွားစေခဲ့ပါတယ်။မြင်ကုန်းမြင်ကုန်းနိုင်အရေးအခင်မှာကနောင်မင်းသားနဲ့အတူမလွန်မင်းသားစကုမင်းသားပြင်စီမင်းသားတို့နဲ့ရွာဆံပါတယ်။မင်းနှုံမင်းကြီးကတော့ကံအားလျော်စွာလွတ်မြောက်သွားခဲ့ပါတယ်။အဲဒီကိစ္စနဲ့ပတ်သက်လို့စုံစမ်းစစ်ဆေးတဲ့အခါဥပုံညာအခါတော်ပေးတယ်လို့ဆွဆွဲခံရပြီးဖန်စီချုံနောင်လို့မြို့ဝန်ဥတာအိုထံအံ့နံလိုက်ပါတယ်။
ဥတာဝသူ့ရဲ့မယံငယ်မရွှေလုံးနဲ့ဥပုံညာကိုမတင်ကားတဲ့အတွက်ဘရင်အမိန်မကြခင်မှာပဲဥပုံညာကိုကွပ်မြတ်ခဲ့ကြတယ်လို့ဆိုကြပါတယ်ဥပုံညာတေဆုံးမှုနဲ့ပတ်သက်လို့တပည့်မင်းသားကလက်မညွတ်နေဆေးလွတ်ခါသက်စီပြီးမြို့ပေါ်ဥတာဝအပေါ်လှဲချတယ်လို့ဆိုကြသူတွေလည်းရှိပါတယ်ဆလေဥပုံညာဟာမော်ကွန်းအမျိုးမျိုးတဒါပုတ်စစ်လင်းကဖေးရင်ဟော်နီရတုရကံလေးစစ်လှေခင်းတေးချက်ဒုံချင်းဘုံရှိတန်းပြဆက်မြစ်တာစာငိုချင်းအစရှိရဲ့စာပေအမျိုးမျိုးကိုရှင်းသားခဲ့တယ်လို့ဝိတ္ထုရေးရမှာလဲထူးခြားကောင်းမွန်သူဖြစ်ပါတယ်ဆရအစင်မဲဝိတ္ထုရဲ့မှာမောင်မင့်သခင်မုံပင်ဆိုင်ပြိုးပြေချိန်တိုင်ရွေးမှမပြေးနိုင်ညှိုးတတ်သည့်မုတ်ဆိုးတစ်ပိုင်းမိမ့်မယိုင်းကြီးကိုငါမှားတိုင်းပြောပါလိဆိုတဲ့အရှိအသာချစ်ကျိုးဖြတ်ဖြေးဒင်းတက်ရလေသောကြောင့်တင့်တက်ဝေးလင်းငါဆက်ရန်စင်သည်ညေရင်တုံလုံးမြားချက်နှင်ဆုံးခဲ့ပြီရွေသုံးရန်ချဲကြာရိတ်လဲမရေကောင်မောကမျက်နှာငွေလရွှင်ပပနှင့်ခင်မဝမ်းမြောက်တော်မူပါလီတော့ဆိုရဲထူးခြားတဲ့အဖွဲအနှဲ့တွေကလက်ရှိအချိန်ထိအတုယူရစေလေးလာမှတ်သားရစေဖြစ်ပါတော့တယ်ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းအကြောင်းအရာတွေမှတ်သားစရာကောင်းတဲ့ဘုဒ္ဓဖြစ်ပေါ်ရာတွေကိုတော့ဇာတ်လမ်းရဲ့ podcast channel youtube channel နဲ့ facebook page တို့မှာနားဆင်လေ့လာနိုင်ပါတယ်။ video အစ်တင်နိုင်သိရအောင်ဇာတ်လမ်းရဲ့ facebook page ကို like and follow လုပ်ပြီး share ပေးသွားကြပါအောင်ခင်ဗျာ။ဇာတ်လမ်းကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်။ဇာတ်လမ်းမှတင်ဆက်သည်